မြတ်သူကိန်းဆိုင်เนาะကျွန်တော်တို့ကျွန်တော်တို့ service ကနေပြင်မဲ့ PS5 တတိယမြောက်အလုံးဖြစ်ပါတယ်ဒါကအခုဒီအလုံးကလာဘယ်လိုဖြစ်လဲဆိုတော့ power မလာဘူး power ဆိုတော့နောက်ကနေ micro တက်လိုက်လို့ရှင်เนาะကျွန်တော်တို့ micro တက်ပေးထားတယ် micro တက်ထားတယ် micro တက်ထားတယ်တက်ထားတဲ့ဟာကိုမကျွန်တော် power နှိပ်လို့ရှင် power နှိပ်တယ်လည်းမလာဘူးအခုလိုဆိုရှင်ဒီလုံးရဲ့ပိုင်ရှင်ကမဆော့ပြီးမဆော့ပြီးတဲ့အချိန်မှာသူအကြာကြီးတိန်ထားရတယ်တိန်ထားပြီးတော့ဆက်ကဒီမှာလဲဆိုတော့ရှင်ဒီတိုင်းကိုသူဖုံပြီးလဲရှိရနော်ဆိုတော့ဒီကောင်ကိုဖုံပြီး line ကပေါက်ကျဲတဲ့အထက်မှာပေါ့ဒီကောင်အပေါက်လေးကျဲလေးပေါက်ကနည်းနည်းကျဲတဲ့အထက်မှာသူကဖုံသွားတဲ့နေမှာအထက်မှာရှိနေတယ်ဒါကြတော့သူကအဲကောင်အောက်မှာထားမိလိုက်တာထားတိန်ထားပြီးရတယ်ပေါ့နော်ဆက်ကိုမသုံးဝင်ထားမိလိုက်တာထားပြီးတဲ့ခါကျတော့ဥပြန်သုံးတဲ့ခါကျတော့ power ဖွင့်လို့ရှင်ဘယ်လိုမှဖွင့်လို့မရဘူး adjust button နဲ့ရောဖွင့်လို့မရဘူး power button နဲ့ဖွင့်လို့မရတော့နော်ဒီလုံးကိုကျွန်တော်ဒါတတိယမြောက်အလုံးမှာကျွန်တော်အဆိုင်ကပြင်မဲ့PS5 တတိယအလုံးမှာ power supply ဆိုတော့ဒီနေ့တော့စိုးရင်ရပါတယ်ကျန်တဲ့ဘိုင်းလေးဆိုလို့ရှိရင်ကျွန်တော်တူသားပြင်လို့ရပါတယ်เนาะဆိုလို့ရှိရင်ဒါသူကဒါသူတုံးထားတဲ့ဘိုင်းပါเนาะအထက်မှာဖုံနေရတော့ဒါတော်တော်လေးတော့ရှိမယ်ထင်ပါเนาะဟောဒါကိုကျွန်တော်တို့ပြင်ကြပါမှာခင်ဗျာเนาะဆိုတော့တရားဆိုလို့ရှိရင်ဒီအထက်မှာတော့ကြက်ခိုးမြင်လေးလိုတက်နေတယ်ဒါလို့ဆိုရင်အဲ့လိုဖုံလေးတွေပါဝါရှိတဲ့ခါကြလို့ရှိရင်ကျွန်တော်တို့ aircon အောက်တွေမှာထားမိတယ်အဲဥမာဒီရေငွေ့ဝင်နိုင်တဲ့ပရင်းပေါက်နာမှာထားမိတယ်ရက်ကြာကြီးထားမိသွားတယ်ဥမာလာနေချီပြီးထားမိသွားတယ်ထားမိသွားတယ်ဆိုလို့ရှိရင်အဲ့ဒီသူကဒီရေငွေ့လေးတွေကဒီဖုံပုံပေါ့နော်ရေငွေ့ရိုက်ပြီးတဲ့ခါကျလို့ရှိရင်ရေငွေ့လေးတွေနဲ့ဆိုလို့ရှိရင်ဒါ current စီးပြီးတော့ဒါတကယ်လို့ပုံပြန်ဖွင့်တဲ့ခါကျလို့ရှိရင်ဒါပုံပြန်မှာ short ဖြစ်တတ်ပါတယ်နော်ကျွန်တော်ဒီလုံးကိုဆက်ပြီးတော့ဖွင့်သွားမယ်နော်ဖွင့်ပြီးတော့ကျွန်တော်အထဲမှာကျွန်တော်အရှင်လေးဘယ်လိုရှိတယ်ဆိုတော့ကျွန်တော်ဆက်ပြီးပြပေးပါပါမယ်နော်ဟုတ်ပါတော့ဆိုရှင်ဆက်ထဲမှာဟိုဆက်ထဲဖန်ထဲမှာအဲဆိုရှင်ပုံတွေရှိပါတယ်ပုံကဒါပုံမှန်3နေတော့ပြဿနာမရှိပုံမှန်3နေတော့သူ့ဆက်အပူငွေးနေတော့သူဒါပုံထဲမှာ6တွေ့နေဒါပုံတွေကို6တွေ့နေတဲ့အတွက်ရေငွေးမရှိတဲ့အတွက်ဘာမှတော့ဖြစ်ဘူးဒါပေမဲ့အဲဘလူဟော်မဲဆိုတော့ဆက်ကိုအကြာကြီးပိတ်ထားလိုက်တယ်ဆိုလို့ရှင်ကျွန်တော်ကဒီဆက်ပိတ်ထားတဲ့အတွက်အဲဆက်ကိုအကြာကြီးပိတ်ထားလိုက်လို့ရှင်ဘလူဖြစ်သွားလဲဆိုလို့ရှင်တော့ဒီပုံတွေပေါ်မှာရေငွေးလေးရိုက်ပြီးတော့ပုံသွားတဲ့ဟိုရေငွေးဆုပ်ယူတဲ့သဘောပဲလေအဲ့ဒီပုံဝင်လေးပေါ်မှာဒီရေငွေးလေးတွားပြီးတော့ဒီကျက်စစ်စီးချောင်းဖြစ်ပေါ်လာတာအဲ့ဒီအချိန်မှာတော့ power ထိုးပြီးတော့မတိပဲနဲ့ဖွင့်လိုက်တဲ့အချိန်ကြောင့်ဆိုရင်ဒါဆက်က short ကျပြီးပြတ်တက်ပါတယ်နော်ဒီမှာလို့ရှိနေဒီဒါလို့ရှိနေရေငွေးရိုက်ထားတဲ့ပုံကတော်တော်များဖြစ်ဖို့များပါပြီနော်ဒီမှာဟိုသူ့ရဲ့ဆက်အပုံမှာဟိုရေစက်လေးကိုဖြစ်နေတာနော်ဟောပြီးဆက်ပြီးကြည့်ရအောင်ဆိုတော့ဒါဆက်တော့ပြတ်တယ်အချမ်းရဲ့နောက်တစ်ချမ်းပါဘောနော်ကျွန်တော်လည်းပုံပြင်ရှိတယ်ပုံပြင်ရှိတယ်ဆိုတော့ကျွန်တော်ကဒီ fan ထဲမှာလည်းပုံပြင်များရပါတော့နောက်တစ်ခါကျတော့တရား original စီးပဲနော်ဒီကောင် original စီးပဲဒီကောင် file ပေါ့ပါမှာဒီအောက်မှာမူလီယာလေးရှိတယ်ဆိုတာနော် data original စီးဒီကောင်စီးပြတ်သွားပြီဆိုလို့ရှိရင် data ဒါမရှိလို့ကျွန်တော်စီးပြတ်သွားပြီပေါ့နော်အပေါ်ကို file ကြတယ်ပုံကတော့ပုံမှာပါပါလေးရှိတယ်ဒါကျွန်တော်ဆက်ပြတ်နော်ကြည့်ရပါမယ်ထဲမှာဆက်ထဲမှာလည်းနော်ပုံကြီးကလည်းနည်းနည်းတော့ရှိပါတယ်ဆိုတော့အခုလိုဆက်တွေကိုအခုလိုဆက်တွေဟိုဖုံနေနေရှိတယ်အခုဆက်တွေကိုအခုဆက်ပဲရှိဖုံမဲရှိရှိမရှိရှိပါဟိုအဓိကတော့အထဲမှာရှိနေတယ်ကိုလည်းမသိအောင်ဘလို့ပြန်ဖွင့်ရင်ဘလို့ဖွင့်မလဲဆိုလို့ရှင်ဒါပြန်ဖွင့်တဲ့ခါကျဘလို့ဖွင့်မလဲဆိုလို့ရှင်ကျွန်တော်ကဟိုဒီသပင်းလေမှုတ်တဲ့ဆက်ပေါ့နော် hair dryer နဲ့နော်အဲ hair dryer နဲ့ဟိုဆက်ကိုဆက်သုံးလုံးပူနေအောင်နိုင်ဘွက်လောက်သာမှုတ်ချပဲမှုတ်ပြီးတော့ဆက်ကိုပူနေအောင်ထားထားပြီးနောက်ထပ်နိုင်ဘွက်လောက်ကိုပြန်ပြီးအေးခံတယ်အဲ့တော့မှကျွန်တော်မီးထိုးလိုက်လို့ရှင်ဆက်ကပုံမှန်လုံးလုံးသွားလိမ့်မယ်နော်အဲ့ဒီချက်ကသာသာမအခုကျွန်တော်ရှိကိုရောက်တဲ့ဆက်တွေကနေရအခုကိုဗစ်ကာလမှာတိတ်ဆိုင်ပိတ်ထားလို့တိတ်နေတဲ့ဆက်တွေကပြန်နဲ့ဖွင့်တော့ပြက်တာတွေအများကြီးပဲเนาะဟုတ်ဒါလေးချက်သတိထားနေရောဒီမှာတင်ပေးရပါခင်ဗျာเนาะအားလုံးမသတိထားဗျာဟောတင်ပေးလိုက်တာပါကျွန်တော်ကိုမြဲသူပါခင်ဗျာဟုတ်ဒီဂိမ်းစင်နဲ့ပတ်သက်လို့လို့ရှင်နဲ့ service တွေပါအရှိတယ်ဆိုလို့ကျွန်တော်ကောင်းဆက်ပြနေပါတယ်ကျွန်တော်ဆိုင်ရ mini go တကုံဆန္ဒတိ PDF ထဲမှာကျွန်တော်ဖွင့်ထားပါတယ်เนาะဒါကတော့အပီပိုင်ရဲ့ဒါဆက်ပြရပါတော့မိန်ဘုတ်ကတို့နဲ့ပုံသွားတယ်နော်ဆိုတော့သူက CPU နေရာမှာဒါအရင်လိုတောင်းနေပေးဆက်ဖို့တော့ပဲလေဒါမယ်တယ်လေးကွနဲ့သွားပါတော့နော်သူဒါကမှနေရပြီနော်ဒါမှလိုချင်သူကအဝတန်ရတာဒါရင်းဖြုတ်သတိထားပါလေဒီဘက်ဒီဒါပါဟောဒီဆက်ပြပေါ့ဒီဖိတ်ကြပါလို့ရှင်ဒါပုံပြတ်တယ်ပါလေနော်
တော့ကျွန်တော်ပထမဆုံးစပြီးစင်းနေစတဲ့ခါကျရင်ဒါပါဝါပါဝါပဲနေစပြီးတော့ဆက်ရပါတယ်ပါဝါပါပါဝါကိုသူကဒီပါဝါဒီ main ပုံကနေပါစပြီးခွဲသွားတဲ့အပိုင်းနေမှာသူကအကုန်လုံးဒီမှာအစင်းအကုန်လုံးခွဲသွားတာပါဒါဆိုရင်တပုတ်တော့နော်ตัวผงก็ดีมาสับเปียวมาผงก็ตัวเราอู้มาเนี่ยแล้วก็ตึกแล้วไม่สิอยู่เนี่ยผงอ่ะเนาะผงสับเปียวมาผงนี่เค้เนี่ยแล้วไม่สิอยู่เนาะตัวอดิก็เราพาวเวอร์แก๊สเนี่ยพาวเวอร์แก๊สก็เลยเสียมาไปนี่สิไปเนาะอ้อแล้วเราสับไปแล้วเปลี่ยนที่ไปมาครับดีแล้วเนาะ